မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။ဆေးအာနာရှင်စနစ်အမြင့်ပြတ်တဲ့အထိတိုင်းရင်းသားညီနောင်တွေတော်လှန်အင်အားစုတွေနဲ့အတူအဆုံးတိုင်ချီတက်သွားမယ်လို့ NUG အစိုးရကထပ်မံကတိပြုကြေညာလိုက်ပါတယ်။နိုင်ငံရေးအကျဉ်းသားတွေကိုချန်လှပ်ထားပြီးအကျဉ်းသား6000ကျော်ကိုအကြမ်းဖက်စစ်တပ်ကလှုပ်ပေးပြီးထုံးစံအတိုင်းစစ်ပြေးရဲပြေးနဲ့ခိုးဆိုးလူလိုက်တွေသာလှုပ်ပေးတဲ့အထက်မှာအများစုပါဝင်နေတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဆေးအာနာရှင်စနစ်အမြင့်ပြတ်တဲ့အထိတိုင်းရင်းသားညီနောင်တွေတော်လှန်အင်အားစုတွေနဲ့အတူအဆုံးတိုင်ချီတက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကမနေ့ကကြောက်ရောက်တဲ့88နှစ်မြောက်လွတ်လပ်ရေးနေ့မှာတဝန်လွှာပေးဖို့ထပ်မံတနင်္လာနေ့ပြုလိုက်ပါတယ်88နှစ်မြောက်လွတ်လပ်ရေးနေ့မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူလူထုထံတဝန်လွှာပေးပို့ရမှာဆေးအာနာရှင်စနစ်နဲ့အာနာရှင်မှန်သမျှအမြင့်ပြတ်တဲ့အထိတိုင်းရင်းသားညီနောင်တွေတော်လှန်အင်အားစုတွေနဲ့အတူလက်တွဲကအဆုံးတိုင်ချီတက်သွားမယ်လို့လည်းဆိုထားပါတယ်။1948ခုနှစ်ဇန်နဝါရီလ4ရက်မနက်4:20မှာအချုပ်အခြာအာဏာပိုင်လွတ်လပ်သောနိုင်ငံအဖြစ်ပြန်လည်ရောက်ရှိခဲ့ပေမဲ့လည်းအာဏာမမောတဲ့စစ်ကောင်းဆောင်တွေရဲ့ခေတ်အဆက်ဆက်မတရားအာဏာလုယူမှုတွေကြောင့်ပြည်သူတွေဟာစစ်ကြုံဘဝကိုတဖန်တလဲလဲထပ်မံကြောက်ရောက်ခဲ့ရပြန်တာလည်းဖြစ်တယ်လို့လည်း NUG အစိုးရကဆိုထားပါတယ်။ဒီကနေ့ဆင်နွှဲနေတဲ့တော်လှန်ရေးဟာ9နှစ်နီးပါးကြာမြင့်လာပြီးအထူးသဖြင့်ဒေသအခြေပြုတပ်ပေါင်းစုတွေကိုခိုင်မာစွာဖွဲ့စည်းနိုင်တာဒေသအလိုက် Federal Unit ဂျာကာလာအစိုးရတွေကိုစနစ်တကျတည်ထောင်နိုင်တာတို့ဟာပြည်သူများအားလုံးမျှော်မှန်းထားတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Federal Democracy နိုင်ငံတော်အတွက်ခိုင်မာသောအုတ်မြစ်ချတိဆောက်နိုင်ခြင်းပင်ဖြစ်တယ်လို့လည်းဆိုထားပါတယ်။စစ်ရေးအရာတစ်ခုတည်းသောကုတ်ကဲမှုကိုဟန်ချက်ညီညီဖော်ဆောင်နိုင်တာဟာຫນွေဦးတော်လှန်ရေးကိုအောင်ပွဲစီကိုအလင်းမြန်ပို့ဆောင်ပေးမယ်။ပြည်သူຫນွေဦးတော်လှန်ရေးရဲ့တိုးတက်မှုတွေဖြစ်တယ်လို့လည်းဆိုထားပါတယ်။တော်လှန်ရေးအလားအလာကောင်းတွေကိုအရင်ပြုပြီးအကြမ်းဖက်စစ်တပ်ရဲ့ဖိနှိပ်မှုကနေအပြေးတိုင်လွတ်မြောက်ကတရားမျှတခြင်းလွတ်လပ်ခြင်းနဲ့ဒန်းတူညီမျှခြင်းဆိုတဲ့ Federal Democracy အနှစ်တရားတွေပြည့်ဝတဲ့နိုင်ငံတော်တစ်ကိုအများဆုံးအတူတကွတည်ဆောက်သွားကြမှာဖြစ်တယ်လို့လည်းအမျိုးသားညီညွတ်ရေးအစိုးရကပြည်သူလူထုကိုကတိပြုထားပါတယ်ရှင်။ဒီတစ်ခါမှာတော့ဆီယနာသိမ်းမှုကိုစန့်ကျင်ကန့်ကွက်ခဲ့ကြတဲ့အနုပညာရှင်တွေကိုစစ်တပ်ဗတ်တော်သားတွေနဲ့အတူတဒန်းတစားတဲ့ဘွဲတွေမင်းအောင်လိုင်းကဖောဖောတီတီပေးရလိုက်တာဟာပြည်သူနဲ့ရန်တိုက်ပေးတာလို့တော်လှန်ရေးနဲ့ဆက်နွယ်နေတယ်ပြည်တွင်းအနုပညာရှင်အတိုင်းဝမ်ကပြောဆိုလိုက်ပါတယ်အာဏာသိမ်းထားတဲ့စစ်ခေါင်းဆောင်မင်းအောင်လိုင်းကအကြမ်းဖက်စစ်တပ်အတွက်ဝါဒဖြန့်ပေးနေတဲ့ဇော်မင်းထွန်းနဲ့ရုပ်ရှင်သရုပ်ဆောင်တွေကိုဂုံတူးဆောင်ဘွဲတစိမ့်တွေကိုပေးရလိုက်ပြီးအဲ့ဒီအထဲမှာဆီယနာရှင်ကိုစန့်ကျင်ကန့်ကွက်လို့အကျဉ်းချခံခဲ့ရတဲ့အနုပညာရှင်တွေဒါရိုက်တာတွေရုပ်ရှင်မင်းသားမင်းသမီးတွေလည်းပါဝင်နေပါတယ်စီတူဘွဲကိုစစ်ကော်မရှင်ရဲ့ဗန္နာရေးနဲ့အခွန်ဝန်ကြီးကန်စောပြန်ကြားရေးဒုတိယဝန်ကြီးဇော်မင်းထွန်းစာရေးဆရာတွေဖြစ်ကြတဲ့ဦးအောင်ဖေတက်တိုးနဲ့ဦးစိုးညွန့်ထီလာစစ်သူစိုင်းပညာရှင်တွေဖြစ်ကြတဲ့စိန်ဘိုတစ်နဲ့စိန်စတင်ရုပ်ရှင်သရုပ်ဆောင်တွေဖြစ်ကြတဲ့ကြည်ကြည်ထေညွန့်ဝင်းဝဝဝင်းရွှေခင်သန်းနုကျော်ဟဲချိုပြုံးဆွေစင်ထိုက်မွတ်မြင့်အောင်ရန်အောင်မေတန်းတို့ပြေတီဦးနေတိုးဒါရိုက်တာတွေဖြစ်ကြတဲ့ဦးတုခမောင်တင်ဦးနဲ့ဝိုင်းအတတ်ပညာရှင်တွေဖြစ်ကြတဲ့ဂီတလူလင်ဦးကိုကိုတန်းညွန့်ပန်းတာနဲ့ဇော်မင်းဟန်တာမြေတို့ကိုပေးရခဲ့တာလည်းဖြစ်ပါတယ်အလင်းကကြော်စွာဘွဲကိုတော့စာရေးစာသတင်းစာဆရာလူတို့ဦးလာလူတို့တော်မှာစာရေးဆရာမြတ်တန်းတဲ့ဦးသိန်းဖေမြင့်ဦးထင်းမြန်တကုံတာယာဦးမိုးနင်းပီမိုးနင်းဦးစိန်တင်သိပ်ပံမောင်ဝဦးခမောင်တင်တက္ကသိုလ်ဖုံနိုင်တရေးပညာရှင်မြတ်တန်းဆန်စာရေးဆရာချစ်နိုင်စိတ်ပညာတို့နဲ့ရုပ်ရှင်သရုပ်ဆောင်တွေတဲကရွှေဘထွန်းဝေဦးကြောက်လုံးခင်ယုမေဒေစီကျော်ဝင်းအန့်ကျော်စောဝမ်နေအောင်ခင်တီတာထွန်းလွင်မိုးထွဲ့နွာဘိုလူမင်းစွမြတ်သူဆိုင်အင်ဒရာကျော်စင်ဖွေဝတ်မုံရွှေရီတို့ကိုပေးရခဲ့တယ်လို့လည်းသိရပါတယ်စစ်ကောင်စီအကြိုက်ဝါဒဖြန့်ရန်ရာမှာပါဝင်ပေးနေမှုကြောင့်ပြည်သူတွေဝေဖန်နေကြတဲ့ရုပ်ရှင်သရုပ်ဆောင်တချို့အပါအဝင်တခြားသရုပ်ဆောင်များစွာကိုလည်းမင်းအောင်လိုင်းကဘွဲတွေစုတွေကိုပေးရခဲ့ရမှာ
ဂုံနူးဆောင်ဘွဲ့နဲ့စုပေးရခံရသူ184ယောက်ရှိနေပါတယ်။အလင်းငါကျော်စွာဘွဲ့ဆိုတာတကယ့်ကိုအနုပညာဘက်မှာတစ်ဖက်ကန်းခတ်တက်ကြွပြီးပြည်သူအကျိုးတိုင်းပြည်အကျိုးကိုဂဏဝင်တင်လောက်အောင်စွမ်းဆောင်နိုင်တဲ့အနုပညာရှင်အတတ်ပညာရှင်ပုဂ္ဂိုလ်မျိုးတွေကိုချီးမြှင့်တာလည်းဖြစ်ပါတယ်။အဲဒီလိုကြီးပေါ်ပေါ်လော်လော်ပေးတာကတော့အပေးခံရတဲ့သူမှလည်းမယူဘူးညင်းဖို့ခက်ခဲသလိုမယူဘူးဆိုရင်လည်းနိုင်ငံတော်ပုံကန်သလားဖြစ်အောင်မယ်လို့ပြည်တွင်းအနုပညာရှင်တိုင်ဝမ်ကဆိုထားပါတယ်။ယူမယ်ဆိုရင်လည်းသွေးစွန်းတဲ့လက်ကပေးတဲ့ဘွဲကိုသွားယူမှာဖြစ်တဲ့အတွက်ပြည်သူတွေညွှန်ညင်တာတွေဖြစ်လာမှာမလို့အဲ့လိုလုပ်တာဟာပြည်သူနဲ့ရန်တိုက်ပေးတဲ့အနေအထားမျိုးဖြစ်သွားတယ်လို့လည်းပြည်တွင်းအနုပညာရှင်တိုင်ဝမ်ကဆိုထားပါတယ်။မင်းအောင်လှိုင်ရဲ့သမီးခင်သီရီတက်မွန်ကဆီယနာရှင်ကိုစန့်ကျင်ခဲ့ကြတဲ့ရုပ်ရှင်အနုပညာရှင်နယ်ပယ်နဲ့ပြန်လည်အဆင်ပြေတင့်မြတ်ဖို့စ조사နေပြီးဒီလိုစ조사မှုရဲ့နောက်ဆက်တွဲဘွဲထူးဂုံထူးတွေပေးအပ်ဖို့ဖြစ်လာတာလို့လည်းလက်ရှိပြည်တွင်းမှာနေထိုင်နေစေအနုပညာရှင်အတိုင်းဝမ်ကဆိုထားပါတယ်။စစ်ကောင်းဆောင်မင်းအောင်လှိုင်ကစစ်ဘက်နယ်ဘက်ကပုံကိုယ်တွေကိုလည်းစုတစိတ်တွေကိုဖောဖောတီတီပေးအပ်ထားပါသေးတယ်။ဒီလိုစုတွေကိုဖောဖောတီတီပေးလေရှိတဲ့မင်းအောင်လှိုင်ဟာအာနာရှင်ဟောင်းနေဝင်တန်းရွှေတို့ကိုအကမဟာတရေစီသူဘွဲ့ပေးခဲ့တဲ့အပြင်တန်ခါဟဘွဲ့တွေထဲမှာဒုတိယအမြင့်ဆုံးဖြစ်တဲ့တတိုးတီရီသူတမဘွဲ့နဲ့တတိုးမဟာတရေစီသူဘွဲ့နှစ်ဘွဲ့ကိုလည်းမင်းအောင်လှိုင်ကသူ့ကိုယ်သူပြန်ပေးထားပါသေးတယ်ရှင်။ဆက်လက်ပြီးတော့ဒေါအောင်ဆန်းစုကြည်အပါအဝင်ဖန်စီအကျဉ်းချခံထားရတဲ့အတိုက်ခံခေါင်းဆောင်တွေတဦးမှမပါဝင်တဲ့လွန်ငင်းချမ်းသာခွင့်အမိန့်ကိုအကြမ်းဖက်စစ်တပ်ကမနေ့ကထုတ်ပြန်လိုက်ပြီးအကျဉ်းသူအကျဉ်းသား6000ကျော်ကိုလွှတ်ပေးခဲ့ပါတယ်။ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့88နှစ်ပြည့်လွတ်လပ်ရေးနေ့အထိမ်းအမှတ်ဖြစ်အကြမ်းဖက်စစ်တပ်ကပြစ်ဒဏ်လျှော့ပေါ့လွန်ငင်းချမ်းသာခွင့်6134ယောက်ကိုပေးခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုလွှတ်ပေးရမှာလဲပြစ်မှု73မှုကလွယ်တည်ဆဲဥပဒေနဲ့ပြစ်ဒဏ်ကြခံနေရသူတွေကိုပြစ်ဒဏ်6ပုံတပုံလျှော့ပေးတယ်လို့ဆိုပေမဲ့လည်းအဲ့ဒီအထဲမှာဒေါ်ဆန်းစုကြည်အပါအဝင်အတိုက်ခံခေါင်းဆောင်တွေကိုတော့ဆွဆွဲဖမ်းဆီးထားတဲ့တဘာဝဘေးအန္တရာယ်ဆိုင်ရာဥပဒေရွေးကောက်ပွဲဥပဒေအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေတွေနဲ့အကျဉ်းချခံထားရတဲ့အမှုတွေဟာမပါဝင်ခဲ့ပါဘူး။ဒါအပြင်ပြစ်ဒဏ်ရဲ့6ပုံတပုံလွတ်ငင်းတက်တာခွင့်ပြုရမှာလဲအကြမ်းဖက်တိုက်ဖျက်ရေးလက်နက်ဥပဒေအမှုမတရားအသင်အပ်ဥပဒေအစရှိတဲ့နိုင်ငံရေးပြည်မှုနဲ့ဆွဆွဲဖမ်းဆီးထားသူတွေမပါဝင်ခဲ့ဘူးလို့လည်းသိရပါတယ်။ဂျပန်စစ်တပ်ရဲ့လူငင်းချမ်းသာခွင့်အရာလွတ်မြောက်လာသူအများစုဟာစစ်ပြေးရဲပြေးခိုးဆိုးလူနိုင်မှုလောင်းကစားမှုနိုင်ငံတော်အကြည်ညိုပျက်စေမှုနဲ့အီလက်ထရောနစ်ပုံမှန်တွေနဲ့ပြည်တံကြသူတွေဖြစ်တယ်လို့လည်းဆိုထားပါတယ်။လူငင်းချမ်းသာခွင့်အရာလွတ်မြောက်လာကြသူတွေထဲမှာလူသိများသူတွေဖြစ်ပြန်ကြားရေးဝန်ကြီးဟောင်းသမ္မတပြောရေးဆိုခွင့်ရှိသူဟောင်းဦးရဲထွန်းနဲ့မော်ဒယ်နမ်မွေစံတို့သာပါဝင်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ရဲ့လူငင်းတပ်သားခွင့်မှာနိုင်ငံအချင်းချင်းဆက်ဆံရေးနဲ့လူသားချင်းစာနာထောက်ထားမှုအတွက်နိုင်ငံသားအကျဉ်းသူ52ယောက်ကိုလည်းလူငင်းခွင့်ပြုထားပြီးပြည်နှင်ဒဏ်ပေးလိုက်တယ်လို့လည်းဆိုထားပါတယ်။အဲ့ဒီလူငင်းချမ်းသာခွင့်ရသူတွေဟာရာဇဝတ်မှုကျင့်တော်ဥပဒေပုံမှန်401ပုံမှန်ခွဲ1အရာနောက်တစ်ကြိမ်ပြစ်မှုကျူးလွန်ရင်အဲ့ဒီပြစ်ဒဏ်နဲ့ကြံရှိပြစ်ဒဏ်တွေပါကြခံရမှာဖြစ်တယ်လို့လည်းဆိုထားပါတယ်ရှင်။ချင်းပြည်နယ်တဲ့ဘောက်ကိုကြည့်အောင်ပါချင်းပြည်နယ်ဖလန်းမြို့ကိုစစ်ကြောင်းထုတ်လာတဲ့အကြမ်းဖက်စစ်တပ်ကိုကြားဖြတ်တိုက်ခိုက်ရမှာစစ်သား10ဦးဟာတေသွားပြီးစစ်တုံးပန်း2ဦးကိုဖမ်းမိကလက်လက်ခရမ်းတွေကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ CNA စစ်ရေးသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့ကကလေးမြို့ဘက်ကနေဖလန်းမြို့ဘက်ကိုစစ်ကြောင်းထုတ်လာတဲ့အကြမ်းဖက်စစ်တပ်ကို CNA အပါအဝင်ချင်းတော်လန်တပ်ပေါင်းစုကခွန်ကလေးရွာအနီးမှာကြားဖြတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်သား10ဦးဟာတေသွားတာဖြစ်ပြီး2ဦးကိုအရှင်ဖမ်းမိကလက်လက်ခရမ်းတွေလည်းသိမ်းဆည်းရရှိခဲ့လို့ CNA စစ်ရေးသတင်းမြစ်ကပြောပါတယ်အလားတူဒီဇင်ဘာလ29ရက်နေ့ညနေ9:10မိနစ်အချိန်လောက်မှာလဲချင်းပြည်ဖလန်းမြို့ကိုစစ်ကြောင်းထိုးလာတဲ့စစ်တပ်ကိုချင်းတော်လန်တပ်တွေကခမ်ပလေးရွာအနီးကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်သား3ဦးတေဆုံးပြီးစစ်တုံးပန်း4ဦးကိုအရှင်ဖမ်းဆီးရရှိခဲ့ပါတယ်။စစ်တပ်ကစစ်တုံးပန်း4ဦးနဲ့တူလက်နက်ဆက်လက်ကြီးစန်း1000ကျော်ကြီးဘောက်40ကျော်အပါအဝင်
စစ်သုံးဆောင်ပစ္စည်းတွေများစွာကိုလည်းသိမ်းဆည်းရရှိခဲ့ပါတယ်။အဲဒီနောက်မှာတော့စစ်တပ်စစ်ကြောင်းဟာခေါင်ကလေးရွာအနီးတပ်ဆွဲထားတဲ့စခန်းကုန်းမှာလည်းပြန်လည်ဆုတ်ခွာထွက်ပြေးသွားတယ်လို့လည်းသိရပါတယ်ရှင်။မကွေးရသတင်းတပုတ်ကိုကြည့်အောင်ပါမကွေးတိုင်းပခုတ်ကူမြို့နယ်ကမ္မမြို့ရွာသစ်ရွာကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်စီးနင်းပြီးပြည်သူ30ကျော်ကိုရိုက်နှက်ဖမ်းဆီးကကျေးရွာ4ခုကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဒီဇင်ဘာလ30ရက်နေ့မှာအကြမ်းဖက်စစ်တပ်ဟာစစ်ကြောင်းဟာပခုတ်ကူမြို့နယ်တရက်ကန်ရွာနဲ့ညောင်ကွေ့တစ်ရွာကိုဝင်ရောက်စီးနင်းပြီးပြည်သူပိုင်နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်။ကျပ်ပဲစစ်တပ်ရဲ့မီးရှို့ဖျက်ဆီးမှုကြောင့်ပျက်စီးသွားတဲ့နေအိမ်အရေးအတွက်ကိုအတိပြုနိုင်ခြင်းမရှိသေးပဲလက်ရှိချိန်မှာတော့ကျေးရွာနေပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်။အလားတူဒီဇင်ဘာလ31ရက်နေ့မှာအဲ့ဒီအကြမ်းဖက်စစ်ကြောင်းဟာကမ္မမြို့နယ်ရွာသစ်ရွာကိုထပ်မံဝင်ရောက်စီးနင်းခဲ့ပြီးအသက်60ကျော်အရွယ်အပါအဝင်ပြည်သူ30ကျော်ကိုဖမ်းဆီးနှိပ်စက်ကရွာထဲမှာရှိတဲ့နေအိမ်တစ်လုံးနဲ့ဈေးဆိုင်တစ်ဆိုင်ကိုလည်းတစ်ဆိုင်လုံးကိုလည်းမီးရှို့ဖျက်ဆီးခဲ့လို့လည်းသိရပါတယ်။ဇန်နဝါရီလ1ရက်နေ့မှာတော့အဲ့ဒီစစ်ကြောင်းဟာသူတို့ဖမ်းဆီးထားတဲ့ပြည်သူ30ကျော်ကိုလက်ပြန်ကြိုးတုပ်ကလူသားတိုင်းဖြစ်ပြုလုပ်ကပရိတွင်းရွာကိုခေါ်ဆောင်သွားတယ်လို့လည်းဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်အဲဒီနောက်မှာတော့ပရိတွင်းရွာမှာစစ်ကြောင်းကညအိပ်ပြီးပြည်သူပိုင်ပစ္စည်းတွေကိုစိတ်ကြိုက်ခိုးယူကနေအိမ်တစ်လုံးကိုမီးရှို့ဖျက်ဆီးခဲ့ပါတယ်ဇန်နဝါရီလ2ရက်နေ့မှာတော့စစ်တပ်စစ်ကြောင်းဟာကမ္မမြို့နယ်မြိုင်မြို့နယ်အဆက်ကဖောင်ကျောင်းကျေးရွာကိုဝင်ရောက်ရှိလာပြီးဇန်နဝါရီလ3ရက်နေ့မနက်ပိုင်းမှာတော့ကရောကျေးရွာကစစ်တပ်စစ်စေးဂိတ်အထိုင်စခန်းကိုရောက်ရှိသွားပြီးသူတို့ဖမ်းဆီးသွားတဲ့ပြည်သူ30ကျော်ကိုလည်းလက်ရှိအချိန်ထိပြန်လည်လွှတ်ပေးခြင်းမရှိသေးဘူးလို့လည်းသိရပါတယ်ရှင်။မန္တလေးရတိုင်းတပုတ်ကိုကြည့်အောင်ပါမန္တလေးတိုင်းမိုးကုတ်မြို့နယ်မှာစစ်တပ်ကလက်နက်ကြီးနဲ့ပြည်သူလူထုကိုပြစ်မှတ်ထားကတိုက်ခိုက်မှုကြောင့်ဦးစင်းတစ်ပါးနဲ့အမျိုးသမီးတူဟာတိတ်ဆုံးခဲ့ရပြီးဘုံကြီးကျောင်းလည်းပျက်စီးသွားတယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်ဇန်နဝါရီလ4ရက်နေ့မနက်8:28မိနစ်အချိန်လောက်မှာမိုးကုတ်မြို့အရှေ့ပိုင်းလဲဦးဘုံကြီးကျောင်းစာတင်ကျောင်းနဲ့ရှုခင်းသာအကျော်9မိုင်ဘက်ကိုစစ်တပ်ကရွယ်ချက်ရှိရှိနဲ့ပြည်သူလူထုကိုပြစ်မှတ်ထားကပြစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကြောင့်လဲဦးဘုံကြီးကျောင်းကဦးစင်းတစ်ပါးဟာထိမှန်ပြန်လွန်တော်မူသွားခဲ့ကအမျိုးသမီးတဦးလည်းတေဆုံးခဲ့တဲ့ပြင်ရတနာသီးဘုံကြီးကျောင်းလည်းပျက်စီးခဲ့ရတယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ကပုံးရှိုကွဲရှိုတက်ဆွဲကပြည်သူလူထုကိုပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်သားတွေတပ်ဆွဲထားရာနေရာတွေကိုတော်လှန်အဖွဲ့တွေစီကိုသတင်းပေးပို့ခြင်းနဲ့ကူညီကြပေးဖို့ကိုလည်းစစ်တပ်တပ်ဆွဲထားရာနေရာအနီးမှာနေထိုင်ခြင်းမပြုကြဖို့ကိုလည်းတိုက်တွန်းထားပါတယ်။မုံကုံမြို့ကို TNL ကစုတ်ခွာသွားပြီးတဲ့နောက်မှာစစ်တပ်ကထိန်းချုပ်ထားပြီးမဲ့လည်းတော်လှန်တပ်တွေကထိုးစစ်ဆင်နေဆဲဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံမြောက်ပိုင်းထခရိုင်မှာထိုင်းအမျိုးသမီးတဦးကိုမရင်းကျင့်တပ်ဖြတ်ခဲ့လို့ဆွဆွဲခံထားတဲ့မြန်မာအမျိုးသားတဦးကိုထိုင်းအာဏာပိုင်တွေကမှားယွင်းပြင်းပြင်းထန်ပေးလိုက်မိတာကြောင့်အဲ့ဒီအမျိုးသားကိုပြန်လည်ဖမ်းဆီးနိုင်ရေးအတွက်ကြိုးပမ်းနေရလို့ထိုင်းအာဏာပိုင်တွေကပြောပါတယ်။ထိုင်းဆိုရလူဝင်မှုကြီးကြပ်ရေးအရာရှိတွေကလူသက်မရင်းကျင့်မှုအတွက်တန်တရားရှိနေသူကိုမှားယွင်းပြင်းပြင်းထန်ပေးခဲ့မိတာဖြစ်ပြီးဌာနတွေကြားဆက်သွယ်ရေးလွဲမှားမှုကြောင့်အခုလိုဖြစ်ပွားခဲ့ရတာလို့လည်းအာဏာပိုင်တွေကပြောပါတယ်။အဲ့ဒီဖြစ်ရမှန်စုံစမ်းစစ်ဆေးကော်မတီကအဲ့ဒီအမျိုးသားကိုပြန်လွှတ်ပေးမှုမှာရွေချက်ရှိရှိလှုပ်ဆောင်ခဲ့ခြင်းလားသို့မဟုတ်ပေါ်ဆမှုကြောင့်လားဆိုတာကိုဆုံးဖြတ်သွားမှာဖြစ်ကပါဝင်ပတ်သက်သူဘသူကိုမဆိုဌာနဆိုင်ရာအရေးယူမှုနဲ့ရာဇဝတ်မှုဆိုင်ရာအရေးယူမှုတွေကိုပြုလုပ်သွားမယ်လို့လည်းသိရှိရပါတယ်။ထိုင်းအမျိုးသမီးကိုမရင်းကျင့်လူသက်မှုမှာ2025ခုနှစ်နိုဝင်ဘာလမှာဖြစ်ပွားခဲ့တာဖြစ်ပြီးနိုဝင်ဘာလ17ရက်နေ့မှာအသက်ခံရတဲ့အမျိုးသမီးရဲ့မိခင်ဖြစ်သူကသမီးဖြစ်သူအတွက်တရားမျှတမှုရရှိရန်အမှုဖွင့်တိုင်ကြားခဲ့တာလည်းဖြစ်ပါတယ်။လူသက်မရင်းကျင့်မှုအတွက်တန်တရားရှိသူထွန်းတာအောင်လို့ဖော်ထုတ်ထားသူကိုနိုဝင်ဘာလ15ရက်နေ့ကမဲဆောက်မြို့ကတက်လူဝင်မှုကြီးကြပ်ရေးရုံးကိုလွှဲပြောင်းပေးရခဲ့တာဖြစ်တယ်လို့လည်းထိုင်းအာဏာပိုင်တွေရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။အဲဒီနေ့မှာပဲရဲတပ်ဖွဲ့ကသူဟာလူသတ်မှုနဲ့တန်တရားရှိသူဖြစ်တာကြောင့်ပြည်내နံပေးမှုကိုဆိုင်းငံ့ထားဖို့အကြောင်းကြားစာပေးပို့ခဲ့ပေမဲ့လည်းမှားယွင်းလွှတ်လိုက်မိတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။
အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အမေရိကန်ကဖမ်းဆီးလိုက်တဲ့သမ္မတနီကိုလတ်မာဒူရိုနဲ့ဇနီးဖြစ်သူစီလီယာဖလော်ရက်စ်တို့ကိုနယူးယောက်မြို့ကိုခေါ်ဆောင်လာပြီးတဲ့နောက်မှာမွေးရစေပွားမှုလက်နက်မှုအပါအဝင်ရာဇဝတ်မှုတွေနဲ့တရားစွဲဆိုသွားမယ်လို့ကနဦးသတင်းတွေရသိရှိရပါတယ်။လက်တလုံးမှာတော့ဗင်နီဇွဲလားနိုင်ငံကိုသမ္မတထရန့်ကအခုတော့ဒီနိုင်ငံကိုငါတို့ပဲအုပ်ချုပ်တော့မယ်လို့ပြောဆိုခဲ့ပါတယ်။ဗင်နီဇွဲလားသမ္မတကိုနယူးယောက်ဖက်ဒရယ်တရားရုံးကထုတ်ပြန်လိုက်တဲ့ဆွဆွဲချက်တွေအရမွေးရစေပွားမှုကိုကင်းတွေအမေရိကန်တဲ့တင်သွင်းမှုလက်နက်မှုတွေနဲ့တရားစွဲဆိုထားတာလည်းဖြစ်ပါတယ်။ဒါအပြင်မာဒူရိုတဲ့ဇနီးသားဖြစ်သူနဲ့တခြားအစ်စ်မြင့်အရာရှိတွေလည်းအမှုဖွင့်ခံထားရပါတယ်။အမေရိကန်ရှစ်နေကျော်ပန်မွန်ဒီကတော့မာဒူရိုတို့ဇနီးမောင်နှံဟာမကြာခင်မှာအမေရိကန်မြေပေါ်ကတရားရုံးတွေမှာအမေရိကန်ဥပဒေရဲ့ပြင်းထန်တဲ့အပြစ်ပေးမှုကိုခံရတော့မယ်လို့လည်း X မှာရေးသားထားပါတယ်။အမေရိကန်ရဲ့ဆွဆွဲချက်စာလွှာအရဗင်နီဇွဲလားခေါင်းဆောင်တွေဟာလွန်ခဲ့တဲ့25နှစ်ကျော်ကတည်းကသူတို့ရဲ့ယာရုတွေကိုအလွဲသုံးစားပြုလုပ်ပြီးကိုကင်းတန်ချိန်ပေါင်းများစွာကိုအမေရိကန်နိုင်ငံထဲကိုတင်သွင်းခဲ့တယ်လို့လည်းဆိုထားပါတယ်။1996ခုနှစ်လောက်ကတည်းကမာဒူရိုတို့အဖွဲ့ဟာမက္ကဆီကိုကရှင်နာလိုဝါနဲ့ဇက်တက်ဂိုင်းတွေကိုလံဘီယာမွေးအကြက်ဖက်အဖွဲ့တွေဗင်နီဇွဲလားကထရန်ဒီအဂါဂူလာခွဲတွေနဲ့ပေါင်းပြီးမွေးစေဝါတွေကိုပို့ခဲ့တယ်လို့လည်းဆွဆွဲထားပါတယ်။ဒါအပြင်တန်တမန်နိုင်ငံကိုလက်မှတ်တွေကိုလည်းအလွဲသုံးစားလုပ်မှုတွေကိုဗင်နီဇွဲလားသမ္မတမာဒူရိုဟာ2006ခုနှစ်နဲ့2008ခုနှစ်အကြားနိုင်ငံခြားရေးဝန်ကြီးလုပ်စဉ်ကလေးကကျူးလွန်ခဲ့တာဖြစ်ပါတယ်လို့လည်းသိရပါတယ်။မွေးရမောင်ခိုသမားတွေကိုဗင်နီဇွဲလားရဲ့တန်တမန် passport, diplomatic passport တွေရောင်းစားခဲ့လို့လည်းဆိုထားပါတယ်။ဒါမှသာမွေးရစေဝါကရတဲ့ပတ်စံတွေကိုတန်တမန်အကာအကွယ်နဲ့မက္ကဆီကိုကနေဗင်နီဇွဲလားကိုတည်လို့ရမှာလို့လည်းဆိုထားပါတယ်။ဒါအပြင်သူတို့ဇနီးမောင်နှံဟာဗင်နီဇွဲလားရဲတပ်ဖွဲ့ကတင်ဆက်ထားတဲ့ကိုကင်းတွေကိုတောင်ပြန်ထုတ်ပြီးမှောင်ခိုပြုလုပ်ခဲ့ကြတယ်လို့လည်းဆွဆွဲချက်မှာပါဝင်နေပါတယ်။သူတို့မှာကိုဝိုင်းဂိုင်းတွေရှိကြပြီးပတ်စံပေးဖို့ပြက်ကွက်သူတွေကိုပြန်ပေးဆွဲတာရိုက်နှက်တာနဲ့တပ်ဖြတ်တာတွေပြုလုပ်ဖို့အတွက်အမိန့်ပေးခဲ့တယ်လို့လည်းသိရှိရပါတယ်။ဒီဆွဆွဲချက်တွေဟာ2020ခုနှစ်ထရန့်ရဲ့ပထမသက်တမ်းတုန်းကဆွဲခဲ့တဲ့အမှုတွေကိုထပ်တိုးလိုက်တာလည်းဖြစ်ပါတယ်။အဲဒီတုန်းကတော့မာဒူရိုကဒါတွေကိုညှင်းဆိုခဲ့တာဖြစ်ပြီးအမေရိကန်နဲ့ဆွေးနွေးချင်တယ်လို့လည်းပြောခဲ့ပါသေးတယ်။ဒါပေမဲ့အခုဒုတိယသက်တမ်းမှာတော့ထရန့်ကမာဒူရိုကိုဖမ်းဆီးပေးနိုင်ရင်စုချင်းငွေဒေါ်လာသန်း50အထိတိုးမြင့်ခဲ့ပြီးအခုလိုဝင်ရောက်ဖမ်းဆီးလိုက်တာလည်းဖြစ်ပါတယ်။ဒါအပြင်နိုင်ငံတကာရာဇဝတ်တရားရုံး ICC ကလည်းဗင်နီဇွဲလားအစိုးရကိုနှိပ်စက်ညှဉ်းပန်းမှုလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့မတရားဖမ်းဆီးမှုတွေတဲ့စုံစမ်းစစ်ဆေးနေတာလည်းရှိနေပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ကဗင်နီဇွဲလားကိုတိုက်ခတ်ခဲ့ပြီးနိုင်ရင်ပိုင်းအကြာမှာမြောက်ကိုရီးယားကဇန်နဝါရီလ4ရက်နေ့မှာပဲတာလက်ပစ်ဒုံးကျည်2စင်းကိုပင်လယ်ပြင်ကိုစမ်းသပ်ပစ်လို့ပြလိုက်ပါတယ်။သမ္မတဒေါ်နယ်ထရန့်ရဲ့အမိန့်နဲ့ဗင်နီဇွဲလားသမ္မတမာဒူရိုကိုဖမ်းဆီးလိုက်တဲ့တိုက်ခိုက်မှုကြောင့်ကမ္ဘာအခြေအနေတွေဟာတင်းမာနေချိန်မှာတော့မြောက်ကိုရီးယားကအနည်းဆုံးဒုံးကျည်2စင်းကိုပစ်လွတ်လိုက်တာပါ။ဒါ2လအတွင်းမှာမြောက်ကိုရီးယားကပထမဆုံးအကြိမ်ဒုံးကျည်စမ်းသပ်မှုလည်းဖြစ်နေပါတယ်။မြောက်ကိုရီးယားဒုံးကျည်ပစ်ခတ်စမ်းသပ်မှုကတောင်ကိုရီးယားသမ္မတလီဂျေမြောင်တရုတ်နိုင်ငံတွားရောက်ပြီးသမ္မတရှီကျင်းဖျင်နဲ့တွေ့ဆုံဖို့ရှိနေချိန်မှာလည်းဖြစ်နေပါတယ်။အဲဒီလိုတွေ့ဆုံပွဲကိုကိုရီးယားကျွန်းဆွယ်ငင်းချင်ရေးကိစ္စကိုအဓိကထားဆွေးနွေးသွားမယ်လို့လည်းတောင်ကိုရီးယားဘက်ကပြောကြားထားပါတယ်။နိုင်ငံတကာရေးကျွမ်းကျင်သူတွေကတော့မြောက်ကိုရီးယားရဲ့ဒီလုပ်ရပ်ဟာတရုတ်နဲ့တောင်ကိုရီးယားအရန်နှိစက်သွားမှာကိုမလိုလားကြောင်းနဲ့နျူကလ িয়ার ဖျက်သိမ်းရေးနဲ့ပတ်သက်ပြီးတရုတ်ရဲ့သဘောထားကိုကန့်ကွက်ကြောင်းပြလိုက်တာလို့လည်းဆိုထားပါတယ်။ဒါအပြင်ငါတို့ကဗင်နီဇွဲလားနဲ့မတူဘူး။ငါတို့မှာနျူကလ িয়ার ရှိတယ်။စစ်အင်အားတွေတောင့်တင်းတယ်။လာထိရင်ပြန်တိုက်မှာဆိုတဲ့ message ကိုပါပြန်ပေးလိုက်တာလို့ပညာရှင်တွေကသုံးသပ်ကြပါတယ်။နိုင်ငံတကာရေးရာပမောက္ခတဦးကတော့ဗင်နီဇွဲလားမှာဖြစ်နေတာတွေကိုကြည့်ပြီးအခုအချိန်မှာအကြောက်ဆုံးလူဟာကင်ဂျုံအန်ဖြစ်လိမ့်မယ်လို့တော့မှတ်ချက်ပေးခဲ့ပါတယ်။မြောက်ကိုရီးယားရဲ့ဒုံးကျည်စမ်းသပ်ပစ်လွှတ်မှုကိုတောင်ကိုရီးယားကအရေးပေါ်ကုလသမဂ္ဂလုံခြုံရေးအစည်းအဝေးကိုခေါ်ယူခဲ့ပြီးကုလသမဂ္ဂဆုံးဖြတ်ချက်တွေကိုချိုးဖောက်နေတဲ့ရန်စမှုတွေကိုရပ်တန့်ဖို့အတွက်မြောက်ကိုရီးယားကိုတိုက်တွန်းထားပါတယ်။ဂျပန်ကာကွယ်ရေးဝန်ကြီးရှင်ဂျီယိုကာဝိဇီမီကတော့ဒါဟာဒေတာရင်းနဲ့နိုင်ငံတကာလုံခြုံရေးကိုချင်းချောက်တာပဲလို့ဆိုကပြင်းပြင်းထန်ထန်ကန့်ကွက်ရှုံချခဲ့ပါတယ်။အမေရိကန်ရဲ့အင်ဒိုပစိဖိတ်စစ်ဌာနချုပ်ကတော့
ဒီဒုံးကျည်ပစ်ခတ်မှုဟာအမေရိကန်နဲ့မဟာမိတ်တွေအတွက်လောလောဆယ်တိုက်ရိုက်ပြဿနာမရှိသေးဘူးလို့လည်းပြောပြမယ်လေအခြေအနေကိုအနီးကပ်စောင့်ကြည့်နေပါတယ်ဇန်နဝါရီလ4ရက်နေ့မနက်9:50လောက်မှာမြောက်ကိုရီးယားကဒုံးကျည်တွေပစ်လွှတ်တာနဲ့ဖြစ်ပြီးကီလိုမီတာ900ကနေ950လောက်ထိဝေးလံပြတ်တန်းသွားခဲ့တာလည်းဖြစ်ပါတယ်။မနေ့ကတင်ကင်ဂျုံအန်ဟာလက်နက်စက်ရုံတွေကိုတွားရောက်စစ်ဆေးခဲ့ပြီးလက်နက်ထုတ်လုပ်မှု2ဆတိုးဖို့အမိန့်ပေးခဲ့ပါသေးတယ်။အခုတောင်ကိုရီးယားသမ္မတရဲ့တရုတ်နိုင်ငံခီးစဉ်ဟာအရင်ကရှိခဲ့တဲ့နားလည်မှုလဲရာတွေကိုဖြည့်ရှင်းဖို့နဲ့မြောက်ကိုရီးယားနဲ့ပြန်လည်ဆွေးနွေးနိုင်ဖို့တရုတ်ကနေတဆင့်တိုက်တွန်းပေးဖို့ရွေထားတာလည်းဖြစ်ပါတယ်။ဒါပေမဲ့မြောက်ကိုရီးယားကတော့တောင်ကိုရီးယားရဲ့ကန့်လန့်ချက်တွေကိုပယ်ချထားဆဲဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့အီရန်နိုင်ငံအနောက်ပိုင်းမှာဇန်နဝါရီလ3ရက်နေ့ဆန္ဒပြသူတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကြားထိတ်တိုက်တွစ်ဆုံမှုတွေဖြစ်ပွားခဲ့ပြီးအ ਨੇ ဆုံး၄ဦးဟာတိတ်ဆုံးသွားတယ်လို့လူခွင့်ရေးအဖွဲ့တွေကပြောကြားထားပါတယ်။ဒေါ်လန်ရဲ့အဆောင်တပ်ဖွဲ့ Revolutionary Guards တွေကဆန္ဒပြသူတွေကိုတနက်နဲ့ပြစ်ခတ်ခဲ့တာလို့လည်းဆွဆွဲထားပါတယ်။အီရန်နိုင်ငံမှာကုန်စည်နှုန်းကြီးမြင့်မှုကြောင့်လူထုဟာဒေါသထွက်နေပြီးဆန္ဒပြနေကြတာဆိုရင်အခုဆိုရင်9ရက်ရှိနေသွားပြီလည်းဖြစ်ပါတယ်။ဒီနေ့မှာတမျိုးလုံးကမြို့အတော်များများမှာဆန္ဒပြပွဲတွေလည်းဆက်လက်ဖြစ်ပွားနေပါတယ်။ဒါဟာ2020-2023တုန်းကယာနဲ့ချီတည်ဆုံးခဲ့ရတဲ့ဆန္ဒပြပွဲတွေနောက်ပိုင်းမှာအီရန်မှာအကြီးမားဆုံးဆန္ဒပြပွဲတွေပြန်ဖြစ်လာတာပါ။နော်ဝေခြေဆိုင်ဟန်ဂေါလူခွင့်ရေးအဖွဲ့ရဲ့ပြောကြားချက်အရအီရန်အနောက်ပိုင်းအီလန်ပြည်နယ်မှာတော်လန်ရဲ့အဆောင်တပ်ဖွဲ့တွေကကြီးစံအစ်စ်တွေနဲ့ပြစ်ခတ်ခဲ့တဲ့အတွက်အီရန်ရဲ့ကတ်လူနည်းစုဝင်၄ဦးဟာတည်ဆုံးခဲ့ရလို့လည်းသိရပါတယ်။နောက်ထပ်2ဦးဟာလည်းတည်ဆုံးတယ်ဆိုတဲ့သတင်းတွေကိုလည်းအတည်ပြုဖို့စ조사နေပြီးဒဏ်ရာရသူပေါင်းအများကြီးရှိတယ်လို့လည်းသိရပါတယ်။နောက်ထပ်နော်ဝေအခြေစိုက် Iran Human Rights အဖွဲ့ကလည်းဆန္ဒပြပွဲတွေကိုလုံခြုံရေးတပ်ဖွဲ့တွေကတိုက်ခိုက်တဲ့အတွက်၄ဦးဟာတည်ဆုံးခဲ့ရပြီး30ကျော်ဒဏ်ရာရတယ်လို့ဆိုပြီးသွေးအိုင်ထဲမှာလဲနေတဲ့ရုပ်လောင်းပုံတွေကိုအင်တာနက်မှာတင်ထားပါသေးတယ်။အီရန်အစိုးရပိုင်း MEHR သတင်းဌာနကတော့ဆန္ဒပြသူတွေကရဲစခန်းကိုဝင်စီးဖို့စ조사တဲ့အတွက်တော်လန်ရေးအဆောင်တပ်ဖွဲ့ဝင်တဦးဟာတည်ဆုံးခဲ့ရလို့လည်းဖော်ပြထားပါတယ်။ AFP သတင်းဌာနရဲ့သတင်းရင်းတွေအရဆိုရင်အခုဆန္ဒပြပွဲတွေဟာအီရန်နိုင်ငံကမြို့ပေါင်း30ကျော်ကိုပြန့်နှံ့နေပြီလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကနေစတင်ပြီးအခုချိန်ထိဆိုရင်လုံခြုံရေးတပ်ဖွဲ့ဝင်တွေအပါအဝင်အနည်းဆုံး12ဦးဟာတည်ဆုံးသွားပြီလို့လည်းအစိုးရသတင်းတွေအရသိရှိရပါတယ်။အမေရိကန်ခြေဆိုင်လူခွေရေးစောင့်ကြည့်ရေးအဖွဲ့ HREN ရဲ့စီရင်ရကတော့လွန်ခဲ့တဲ့9ရက်အတွင်းအီရန်ပြည်နယ်32ခုနဲ့25ခုမှာဆန္ဒပြပွဲတွေဖြစ်ပွားခဲ့ပါတယ်။မြို့ပေါင်း60တဲကနေရာပေါင်း184ခုမှာဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်။အနည်းဆုံးလူပေါင်း982ဦးဟာဖမ်းဆီးခံခဲ့ရပြီးဆန္ဒပြသူ15ဦးဟာတိတ်ဆုံးခဲ့ရလို့လည်းဆိုထားပါတယ်။ဒီဆန္ဒပြပွဲတွေဟာပြီးခဲ့တဲ့အပတ်ကတီရန်မြို့တော်ကနာမည်ကြီးဈေးကြီးမှာဈေးကုန်သည်တွေဟာဈေးသည်တွေဟာစိုင်ပိတ်ပြီးစတင်ခဲ့ရကနေတက္ကသိုလ်တွေနဲ့တခြားဒေသတွေအထိကူးဆက်သွားတာပါ။ကုလသမဂ္ဂရဲ့အီရန်ဆိုင်ရာလူခွင့်ရေးကိုယ်စားလှယ်ကတော့ဆန္ဒပြသူတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကြားထိတ်တိုက်တွေ့ဆုံမှုတွေကပုံမပြင်းထန်လာတာကိုသတိပေးထားပြီး2022ခုနှစ်တုန်းကလိုအကြမ်းဖက်နှိမ်နင်းမှုမျိုးထပ်မံမဖြစ်ပွားအောင်တားမြစ်ထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။